ဒီမှာဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ဟာပြီးခဲ့တဲ့မိနစ်ပိုင်းအတွင်းကပဲထိုင်းနိုင်ငံဘန်ကောက်မြို့တော်ဒုနာဘုံမီလီစိတ်ကိုစိုက်ရောက်လာခဲ့ဖြစ်ပါတယ်။ဒါဟာဖြင့်20လေးနှစ်အတွင်းမြန်မာနိုင်ငံပြင်ပပထမဦးဆုံးခီးစဉ်ဖြစ်9ရက်ကြာထိုင်းနိုင်ငံခီးစဉ်ကိုစတင်လိုက်တာလည်းဖြစ်ပါတယ်။ဒီမှာဒေါ်ဆန်းစုကြည်ကိုကမ္ဘာစီးပွားရေးဖိုရမ်တက်ဖို့ဝယ
ดองซันสุจีอลาโกลายอกส่องซ้ายနေခဲ့ကြသူတွေထဲမှာတည်င်းနေရမားတွေတောင်မကဘင်ကောက်မြို့တော်မှာရှိတဲ့မြန်မာနိုင်ငံသားအများအပြားလဲလာရောက်ကြိုဆိုကြတာကိုတွေ့ရပါတယ်ကျွန်တော်တို့အဲ့ထဲကမြန်မာနိုင်ငံသားတချို့ကိုပြစ်ဆုံးမေးမြန်းခွင့်ရခဲ့ပါတယ်အရန်လောက်ရှားတယ်ဘယ်ချိန်လာမလဲနာယူခဏခဏလည်းကြည့်တယ်နေမထိတ်ထိုင်မထိပဲ ကျွန်တော်ညီတဲ့မှာတိုင်းစားမရှိအောင်ပြောမပြောပါဘူးမြန်မာဒီနေ့ကဒေါ်ဆန်းကျင်တဲ့တွေ့ဖို့ဆိုပြီးလာတာကျွန်တော်ချစ်နိုင်လောက်တည်းကဒီလိုလောက်နေတယ်ကျွန်တော်ဒီနေ့ကတော့ကျွန်တော်ဘဝမှာအပျော်ဆုံးနေလို့ဘာပြောချင်လဲဆိုတော့ထိုင်းနိုင်ငံမှာရရှိလာတဲ့မြန်မာအလုပ်သမားတွေအတွက်မြန်မာနိုင်ငံကအလုပ်သမားတွေပေါ့နော်တရားမျှတမှုရှိအောင်အဲ့လိုမျိုးထိုင်းအစိုးရတွေကိုပြပြလဲလဲလုပ်
းဖို့ဆိုတာတကယ်ဒဏ္ဍာရီဆန်းဆန်းမှာပဲတကယ်ဟုတ်ပါဟုတ်ပါမလားဆိုပြီးတော့တောင်းတွေးမိတယ်။တကဘာလုံးကမြို့သမီးတွေအားကြအတူယူလာအောင်စွန့်ဆောင်နိုင်တဲ့လူလေကျမသိကိုဝမ်းသာပါတယ်။ When I heard the news last week I was just speechless because ကျမပြီးခဲ့တဲ့အပတ်ကဒေါံဆန်းစုကြည်ဒီကိုလာမယ်လို့ကြားခဲ့တဲ့ကပြောမပြနိုင်တော့ဝမ်းသာတယ်။ तू ကတိုင်းပြည်ပြည်ပခီးသွားရင်နော်ဝေးကိုသွားမယ်လို့အရင်ကပြောထားခဲ့ဘူးလား။အခုထိုင်းကိုရောက်လာတော့ကျမရင်ထဲမှာပြောမပြတတ်လောက်အောင်ပါပဲ။ဒေါံဆန်းစုကြည်ဟာမေလ30ရက်ဗိုလ်ထူးနေ့မှာမြန်မာလူချစ်ပြောင်းလူသမားတွေနဲ့ပြည်ဆုံမှုလူသမားတွေနဲ့စကားပြောဆိုမှုအတွက်ဘယ်ကောင်းပြုတော်နဲ့တိတ်မဝေးလာတဲ့မဟာချန်မျိုးစီသွားရောက်ကိုအစီအစဉ်ထားပါတယ်။ဇွန်လ1ရက်နေ့အထိတော့ကမ္ဘာစီးပွားရေးဖိုရမ်ဆွေးနွေးပွဲတွေကိုတက်ရောက်ပါမယ်။ဇွန်လ2ရက်နေ့မှာမြန်မာဒုက္ခသည်တွေရှိရာထိုင်းမြန်မာနယ်စပ်မေလဒုက္ခသည်စခန်းစီသွားရောက်ဖို့အစီအစဉ်ထားတယ်လို့သိရပါတယ်။အဲဒီနောက်မှာတော့ဇွန်လ3ရက်နေ့မှာဘန်ကောက်မြို့တော်ကနေမြန်မာနိုင်ငံစီပြန်လည်ထွက်ခွာမယ်လို့သိရပါတယ်ခင်ဗျာ။ကျွန်တော်ကျော်သိမ်းမှာဘန်ကောက်မြို့တော်သူ့အနောက်ဘူမိလေးစိတ်ကနေတင်ပြပို့တာပါ